ဒီကနေ့ငြိမ်းချမ်းရေးအတွက်သုတော်မိတ္တပို့တဲ့နေ့မှာကျွန်တော်တို့အတွေ့လေးလံတဲ့နှလုံးသားတွေနဲ့ဘုရားသခင်ရဲ့စိတ်မျက်မှောက်မှာစုဝေးတဲ့စီနေကြတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းတရီတရားအစစ်အလဲပိုင်းဒီပါနဲ့ကျွန်တော်တို့ရဲ့ဇာတိချင်းမြူကျွေရမီအမိမြင်မှာပြီးခြင်းမှာအကြံဖယ်မှုတွေနဲ့မြေကြီးတွေဝင်ဆုံးပါမှုတွေဖြစ်စေမှုတွေနဲ့ငြိမ်းချမ်းရေးကိုစာလုံးတောင်းတနေကြတဲ့စစ်မှန်တဲ့အာတိတတွေစစ်မှန်တဲ့ပုံစံအတွက်ဘုရားခင်ကအနန္တကြီးဆုတောင်းဖို့ကျွန်တော်တို့ဒီကနေ့အထူးရောက်လာကြတာဖြစ်တယ်ဆရာတော်ဒီ TV မှာကြည့်တာတော့မဟုတ်ဘူးကိုယ့်ရဲ့တယ်လီဖုန်းလေးမှာ line လေးကိုကြည့်မိတာတော့ဘယ်သူကနိတိငယ်ပါမလဲစားဆရာရှိပြီမဲ့မစားအဖေအမေလို့တောင်းထားပြီမဲ့မရှိတော့ဒီဆရာအင်္ဂလိပ်မရှိတော့ဒါတော့အထိခံပြင်းဆရာကောင်းတယ်ဝန်နဲ့ဆရာကောင်းတယ်မတရားမြတ်တမှုနီးဖြင့်ပြန်လဲတုံ့ပြန်တာဆိုတာအဲ့တော့မားတယ်တော့မားတော့ဒါပေမဲ့တော့လည်းအဆမတန်ကြီးသွားလုပ်ပြီးတာတော့ဘယ်လိုလုပ်မလဲခါလေးဘုရားဆရာတော်ကဘုရားသခင်ကိုတော့အပြစ်တင်တယ်ဒီရွေးချယ်ထားတဲ့ Israel လိုမျိုးလည်းဘာပဲလုပ်လို့နေခုလို့တယ်အခြားလူတွေတို့ရဲ့နေရာကိုရွာတွေပါမြို့ကြီးတွေပါနီးလောင်ပြာကျထိုင်တဲ့ဘုရားအားမျိုးအပြင်ပါလေ Where is the justice ဆိုရတဲ့ပတ်သက်ချက်တော့ဘာလဲကိုကမ္ဘာသားဆိုတဲ့ချိန်မှာအဲ့ဒါတွေရှင်းစားမိဒါပေမဲ့ဘုရားကပြုပြီးသွားတယ်ရှိပါဘူးဒါပေမဲ့ဒီကနေ့မှာကျွန်တော်တို့သိရမှာတော့လူသားတွေရဲ့အဖြစ်ကတော့ဆရာတို့ရမှာမဟုတ်ဘူးလူသားတွေရဲ့မဲ့ထွက်နေတဲ့အချိန်မှာပဲသစ္စာစောင့်တည်နေတဲ့ဘုရားပဲကျွန်တော်တို့ယုံကြည်ကိုးစားပြီးတော့လာရောက်ပြီးတော့ဆုတောင်းခြင်းပဲဖြစ်ပါတယ်။ဒါပေမဲ့ကြာခန်းကြီးဆက်ခေါ်ထားတဲ့တုန်းကအာဗြဟံဘုရားခင်ရဲ့ဆုံးဖြတ်ပြီးခိုင်ရမယ့်အချိန်ရောက်ခဲ့တယ်။ဘုရားခင်ကိုမြင်ခုံတာပုခန္ဓာမလို့ဘုရားခင်ရဲ့စီမျက်မှောက်မှာတော့ပြည့်ဝတဲ့ကူးကွယ်ခဲ့တယ်ပြောတယ်အမနာမလဲရှာဖို့ဘုရားခင်ပြောတာအဲ့ဒါအိုက်ဇက်ကိုပြီးတော့ကဘာနဲ့အနတ်ရဲ့တာသမီကြီးပွားများနေမယ်ဆိုပြီးတော့အိုက်ဇက်ကိုတတ်ပြီးတော့မှကိုပူဇော်ပါဆိုတဲ့ဘုရားလည်းနားမလည်နိုင်တဲ့ဘုရားဖြစ်ဒါလို့လည်းအာဗြဟံကနေချဆိုဦးမြတ်တဲ့အခါအာဗြဟံရဲ့အဖြစ်ဟာပြည့်တဲ့နူးချလာတယ်ဘုရားတခင်ကမိမိကိုပုံအပ်လိုက်တဲ့အခါဘုရားရဲ့ဂိတော်ကိုရရှိခဲ့တယ်အရာအားလုံးမှာဘုရားတခင်ကိုယုံကြည်အားကိုးစားတဲ့အခါလူမျိုးတိုင်းရဲ့ဖခင်လာခဲ့တယ်နတ်စီတဲ့အိမ်နဲ့ထားတာရတော့လူတွေနဲ့မရဘူးဒီနေရာမှာငြိမ်းချမ်းကြီးပဲစတင်ခဲ့အာနာတွေလည်းတွေမဟုတ်ပဲဘုရားခင်ထံမိမိကိုပုံအပ်နေခြင်းကနေရတဲ့အမွေအနှစ်ငြိမ်းချမ်းခြင်းဒီနေ့မြန်မာပြည်ကလည်းအသေးတော်လည်းပဲအလိုနဲ့ချတဲ့အနေထားကိုလူကြပြီးတော့ဒါရတန်ချစ်လူကြတဲ့လူစင်တို့ခါကြတဲ့လူဝေးကိုနေကြတဲ့မိသားစုတွေပြည့်စည်သွားတဲ့လူတွေနဲ့
ကြောက်ရွံ့မှုနဲ့ပြီးတဲ့နှလုံးသားတွေကိုအတူတူသူတို့နဲ့သူတို့ရှိပြီးတော့ခံစားနေရတဲ့ကျွန်တော်ဒီအချိန်ဖြစ်ဆုတောင်းခြင်းဆိုတာသူတို့နဲ့သူခံစားတဲ့အချိန်ပိုင်းဖြစ်ပါတယ်ဒုက္ခခံစားနေတဲ့မြန်မာပြည်သူပြည်သားများနေနဲ့တောကံတရားမှာရောက်နေတဲ့ဣသရေလမျိုးတွေနဲ့အတူတူပါပဲဒီသူဟာတိုက်ဒီအောင်ဆောင်လဲစာတင်ကျောင်းကလည်းဟောင်းအောင်ကြည့်ဆရာဆရာမတွေပဲရောက်လည်းမသိစီရောစီဒီခါလည်းမပွင့်ဆရာဆရာမတွေလည်းပဲရောက်လည်းမသိလူနာရရဲ့ကိုတွားတဲ့သူအမျိုးမျိုးပုံပေါ်လို့ကျူစားပြီးတော့မတန်းနေတဲ့ဆိုအသက်ထွက်အဲ့ဒါကျွန်တော်တို့ရဲ့နိုင်ငံအဲ့ဒါကြောင့်ကျွန်တော်တို့ဘုရားခင်မှာတောကံတရားထဲမှာပဲသူ့ရဲ့ဂတိဖြစ်တဲ့နုကြီးနဲ့ဗျာကြီးစီးဆင်းကြကာနာပြည်ရောက်ဒုတိယကျင်းမိန်ကြားပြီးတော့ခေါ်အားပြီးခဲ့သူတို့ရဲ့တိခံခြင်းတွေဘုရားခင်မိန်ပြောတာမဟုတ်ဘူးပဲသူတို့ရဲ့စင်ဒုက္ခတွေလည်းပဲအချီးလည်းမဟုတ်ပါဘူးဒီနေရာမှာဘုရားခင်ရဲ့အသက်သွင်းပြီးမျိုးလေးချင်းမျိုးစီပြီးဖြစ်ဘုရားခင်ရဲ့ပြည့်တော်ဟာလူသားတွေရဲ့ဂရိတွေကိုကျူးပြည့်လွယ်တာမဟုတ်ဘူးထာဝရတည်ပဲဒါကြောင့်ဧဝံဂေလိကျမ်းစာမှာလူတွေကသခင်ယေရှုကိုဂဲနဲ့ပေါက်ကိုကျူးစားတဲ့အတွက်တဲမှာမူမြင့်တက်လာတာတွေ့ရတယ်အကျမ်းဖတ်မှုဟာအမှန်တရားကိုနှုတ်ပိတ်ပြီးမိမိကြောက်ရွံ့တဲ့အရာကိုဇတ်တန်မှုမိမိမထင်ချုံနိုင်တဲ့အရာကိုဖြစ်ရှိအမေကျူးစားလိုက်ရှိကြတဲ့လူမျိုးမှာကျွန်တော်တို့လူမျိုးတွေပဲဖြစ်ဒါပေမဲ့သခင်ယေရှုကတမိုင်းအရှင်လာကိုတုံ့ဟုတ်စီတဲ့စကားနဲ့ပြန်လည်မိန့်ကြားခဲ့အာဗြဟံဖိခင်ကပဲငါရှိတယ်ငါဖြစ်ပြီးယောဟန်အာမေအာဆက်စီခင်ဗျားအချင်းကာလရဲ့တန်တချက်မှာမရှိတဲ့အကြောင်းအကျမ်းဖတ်မှုကသူ့ကိုလွှမ်းမိုးလို့မရတဲ့အကြောင်းမုန်းတီးမှုကအနိုင်မရနိုင်တဲ့အကြောင်းကပြောကြခဲ့တယ်ဟောကြားခဲ့တယ်ခင်ခရစ်တော်ဟာသာဝရရှင်ဖျားဖြစ်တဲ့လူလောကရဲ့အာဏာစက်ပြီးစစ်ပွဲပြီးအုပ်ချုပ်ရေးစံတရားတွေနဲ့လက်လက်တွေဟာခေတ္တခဏတာဖြစ်ပြီးတော့ပြည့်စည်သွားပြီမဲ့သခင်ခရစ်တော်ကတော့သူ့ရဲ့နိုင်ငံတော်အရှင်အမဲတည်နေမယ်အဲ့ဒါကြောင့်မို့ဒီယဟန်တာတွေအထူးသဖြင့်အသက်ခံတဲ့နေဆက်ချင်းခံတဲ့ယဟန်တာတွေသူတို့ခံစားတဲ့ဒုက္ခဆင်းရဲခြင်းတဲ့တစ်ဖက်မှာခံစားမယ်ဒီကောင်းကင်နိုင်ငံတော်သခင်ခရစ်တော်ရဲ့နိတိမ်ခြင်းကြည်တော်သူတို့ကျူတင်ခံစားတဲ့အတွက်ကြောင့်လူခံစားတဲ့ကာနဲ့ဒုက္ခတွေကိုချူမင်းနဲ့ပြောဆွန်နဲ့အပြင်းနဲ့အဆုံးသတ်နိုင်တယ်ခံစားနိုင်အဲ့ဒါဟာကျွန်တော်တို့ခရစ်ယာန်တွေရဲ့အတူတူရမယ်အကွက်တွေဖြစ်ပါလေငါဤစကားကိုလိုက်နာချင်းပြောသူတို့ဒီချင်းနဲ့မိတဲ့အခါမြတ်ကြုံကြမယ်မဟုတ်ဒီကနေ့ကျွန်တော်တို့ရဲ့ဒီတင်ချင်းပြီးတဲ့ကျမ်းပိုက်ပဲဖြစ်ပါတယ်မကြာသေးမီကရဟန်းမင်းကြီးလီယိုကစစ်ပွဲတွေကြောင့်ဖြစ်ပေါ်လာတဲ့နာကျင်မှုတွေဒီချင်းတဲ့ဒုဆင်းရဲဒုက္ခတွေဟာလူသားမျိုးနွယ်တဇတ်တို့အတွက်ရှစ်ပေါ်ရဖြစ်ပြီးဘုရားသခင်ရှိမှဖြစ်ပေါ်တောင်းခံခြင်းဖြစ်တယ်လို့သူရဲ့ဒီအန်ဂျလုစ်မိတာဆိုတဲ့ချိန်မှာဗာတီကန်မှာပဲသူရဲ့ဆုတောင်းလာကိုကောင်းချီးလာခံတဲ့ဘာသာသူတွေကိုအဲ့လိုနိတိမ်ပြီးပါလေ
ကျွန်တော်တို့အတွက်လည်းဒီတင်စရာအရင်ကောင်းပဲဖြစ်ပါတယ်ဇာလိုပြုမှုတွေလက်တရှိလူသားရဲ့ဂုဏ်သိက္ခာကိုလေးစားဖို့ယူသားတဲ့ဆွေးနွေးမှုအပြီးဒီအပေါ်ချီခံတဲ့ငြိမ်းချမ်းခြင်းသာစပေါ်ပေါက်စီကိုကျွန်တော်တို့ကနေဆုတောင်းကြရမှာဖြစ်ပါတယ်ကျွန်တော်တို့ဘုရားလည်းပဲ Holy Father တိုက်တွန်းလို့ဆိုနေပါတယ်အကြောင်းငြိမ်းချမ်းခြင်းဆိုတာအာနာရှိတဲ့သူတွေပဲဖမ်းမဆောင်ကြည့်ထဲမှာသာဆွေးနွေးနိုင်လို့ရတဲ့အရာမဟုတ်ပါဘူးလူသားရဲ့ဂုဏ်သိက္ခာကိုတာဝန်ထားလေးစားတဲ့နေရာတိုင်းမှာလည်းတွေ့နိုင်တယ်ဒါကြောင့်ကဲတဲ့တင်းတော်ရဲ့တုံတင်ချက်အရာငြိမ်းချမ်းရေးဆိုတာစစ်ပွဲများမှာရှိကြုံများမှာကပဲတရားမြတ်တမှုရဲ့လက်ရာနဲ့မေတ္တာကရုဏာရဲ့ဇာလတာဖြစ်တယ်အဲ့ဒါမေတ္တာတရားမြတ်တမှုရဲ့ဇာလတာပါလဲဆိုတာငြိမ်းချမ်းခြင်းအဲ့ဒါကြောင့်ဆရာတော်ပြောလို့မငြင်းငွေနိုင်တဲ့မာလာထရီဆောက်တော့တာမာလာထရီဇာတူလိုရက်တူဂိုင်းပဲအရင်တော့စာတင်တာတော့သူကတတော်တော့ကြတဲ့အုံတော့နေခွင်းတဲ့နားမလဲနိုင်တဲ့ကလေးလေးကိုသူတင်ပြလိုက်ရင်တော်လေးကိုရတာဒါတော့သူရဲ့ပါရမီရှိအဲ့ဒါကြောင့်သူကအဲ့ဒါကြီးကိုသူအိန္ဒိယမှာရောက်ပြီးတော့စာသင်ကျောင်းကြီးလာတွားတင်တာတဲ့သူကကြည့်တယ်လမ်းဘေးမှာအဝတ်စားလည်းမရှိရင်တော်လေးပဲနာအဲ့ဒါလေးတွေ့တဲ့အချိန်မှာအာမဖြစ်ဘူးဆိုပြီးတော့ဒီ teaching ကနေသင်ကြားခြင်းကနေပြီးတော့ဒီလိုပြောမှလည်းနိတိကုသကာဝေထိန်းသိမ်းပြီးတဲ့ဂိုင်းကိုထောင်လိုက်တယ်ဂရုဏာပဲခေါ်ပါပဲခေါ်အဲ့ဒါပဲသူရဲ့ပြောလို့လည်းမာလာဖီဇာရဲ့မြင်ကွက်လေးအဲ့ဒါဒီဟာမတရားမှုတွေကြောင့်ဖြစ်တာလူတွေရဲ့ကံတန်နေပါတဲ့ကျင်းမြောင်းတဲ့အကျိုးအဆအကြောင်းဆိုပြီးတော့သူကဇူသိမ့်မရနှလုံးသားမှာမူးရတယ်ဒါပေမဲ့ဒီဒုက္ခရောက်တဲ့လူတွေကိုပြုံးပြတယ်သူရဲ့ပါရမီတော့နေတာအဲ့ဒါကိုသူကဒီတခါတနည်းလာပြီးမှရှိတဲ့ကလေးလေးတရားကိုအဲ့လိုပွိဖက်ပြီးတော့အိမ်မှာခေါ်တယ်တန်ရှင်းပြီးလုပ်ပြီးတယ်အဝတ်စားလဲပြီးတယ်အထမင်းကျွေးတယ်ဒီချင်းတော့ကလေးလေးရလည်းပဲအားရရှိလာတော့စကားပြောနေတယ်မရထရီစာကျွန်တော်ရဲ့မွေးမေမွေးဖေကကျွေးဖေကစွန့်ပစ်ပြီးတော့ဘာဖြစ်လို့မာတာအမျိုးလည်းမတော်ပဲနဲ့ကျွန်ုပ်ကိုအဲ့လိုသူရင်တိုင်းရဲ့လိုကြည့်စုဆောင်ရှောက်ပြုစုတာလေဆိုတဲ့ကောင်းတဲ့မိခွန်းတခုရလိုက်မာရဖီဇာတဲ့ချစ်ချင်းတော့ဘာမှမပြောနိုင်အမေတို့ခဏစဉ်းစားပြီးတော့နင်းစီမရှိတဲ့တခင်ခရစ်တော်ဟောငါချစ်လို့ဆိုပြီးတော့ဖြေချလိုက်တယ်ဘုကလေးလေးလည်းသိပြီးတော့နားမလဲဘူးပေါ့ကွာဒါမဲ့သူလည်းခြေတတ်တော့ရှာတယ်ဆိုတော့ကျွန်တော်တို့ဒီကနေ့ယဟန်တာတွေကကျွန်တော်တို့ရဲ့ခေတ်ကာလအတွက်ရှင်းလင်းပြတ်သားစွာမိန့်ကြားတယ်ဤထိုင်ပြီးသွားပါပြီယဟန်မင်းကြီးဒုတိယမြတ်စွာဘုရားကနေပြီးတော့စစ်ပွဲဟာလူသားမျိုးတွေအတွက်အဆုံးတစ်ခုပဲဖြစ်တယ်
တရားများတောင်းမရှိတဲ့ငြိမ်းချမ်းခြင်းမရှိနိုင်တယ်ခုလိုလိုမရှိဘဲနဲ့လေတရားများတောင်းမှုလည်းမရှိနိုင်ဘူးလို့ပဲပြောကြတယ်မာသရိစာကလည်းကျွန်တော်တို့မှာငြိမ်းချမ်းခြင်းမရှိဘူးဆိုရင်အဲ့ဒါဟာကျွန်တော်တို့ဟာတူနဲ့တူအပြန်လန်ပိုင်ဆိုင်ကြတယ်ဆိုတာကျွန်တော်တို့မေ့လျော့နေကြလို့ပါလို့ပဲသူကပြန်ပြောခဲ့ပါစီစီမြို့မှာဆန်ဖရန်စစ်စီစီကလည်းအိုထာဝရဘုရားအကျွန်ုပ်ကိုရိုင်းငင်းချမ်းကြီးလက်နဲ့ဖြစ်စီတော်မူပါငင်းချမ်းကြီးလက်နဲ့အကျဉ်းဇဟန်သားတွေပြောကြရတဲ့အရာတွေကလက်လမ်းမမီနိုင်တဲ့စိတ်ကူးရဲ့အိမ်မက်တွေမဟုတ်ကြပဲကျွန်တော်တို့လက်တွေ့ထမ်းဆောင်ရမယ့်သာသနာပြုလုပ်ငန်းတွေဖြစ်တယ်လမ်းပြမိမောင်းထိုးနေပါတယ်ဆိုတော့ကျွန်တော်တို့ကနေအထူးသတိရကြပါစို့ကျွန်တော်တို့ဟာလောကကြီးကိုကြည့်ပြီးတော့ဘယ်တော့မှငြိမ်းချမ်းမလဲလို့ပြီးခွန်ထိုးလေးရှိပါတယ်ဒါပေမဲ့အရှင်ကျောင်းအခန်းကြီး14အခန်းငယ်20ခွန်ကတော့ကျွန်တော်တို့ကိုပူမှုနဲ့ဆိုင်တဲ့မိခွန်တခုမိနေပါတယ်တဲ့နှလုံးသားထဲမှာငြိမ်းချမ်းကြီးရှိရဲ့လားငြိမ်းချမ်းခြင်းကိုတင်လို့လိုက်ငါထားခဲ့ဤငါငြိမ်တဲ့ခြင်းဒီတင်လို့အားငါပြီးဤလောကကပြီးတဲ့ကဲလို့တင်လို့ငါပြီးမဟုတ်တင်လို့စိတ်နှလုံးပူပန်ခြင်းမရှိစီကြနဲ့ကြောက်ရွံ့ခြင်းလည်းမရှိကြနဲ့လောကပြီးတဲ့ငြိမ်တဲ့ခြင်းဟာအပြင်ပန်းတာဖြစ်ပြီးခရစ်တော်ပြီးတဲ့ငြိမ်တဲ့ခြင်းကတော့နှလုံးသားအလွမ်းအထိအဇုအခြင်းအထိအေးချမ်းစီတယ်ကျွန်တော်ဒီကနေ့အဲ့ဒါကိုသတိရကြပါစို့တကယ်လို့ကျွန်တော်တို့ရဲ့လွမ်းစိတ်မှာအမြင့်ဒေါသရှိနေရင်လောကကြီးမှာပရိပေက္ခဖြစ်ပွားနေတဲ့နေရာတစ်ခုထပ်တူးတာပဲဖြစ်နေအကယ်၍ကျွန်တော်တို့ရဲ့အတွင်းစိတ်မှာခုလွတ်ခြင်းရှိရင်လောကကြီးမှာငြိမ်းချမ်းတဲ့နေရာတစ်ခုထပ်တူးလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့အရိယာချက်ဆိုလောကငြိမ်းချမ်းကြီးဟာမိမိရဲ့ဝိညာဉ်အတွင်း၌အပိဓခဇတ်ဆဲခြင်းမှာစတင်တာဖြစ်တယ်အဲ့ဒါကြောင့်အခါလေးဒီကနေ့ဒီချိန်မှာချစ်ပါတယ်ဘာညာဒီလို့ပြီးတော့ကဗျာဒီစာစီစာတော်ဒီပွေလွဲလို့မပုံပြီးမဲ့လေမရတော့မှမတွေ့လေဒီလေမောင်းနေထိုးတဲ့ချိန်ရှိတယ်ဒီချိန်မှာတို့ချစ်ချင်းပင်တာပဲရောက်သွားလဲတော့မသိဘူးသူချစ်တာတော့သူပြုံးတဲ့သူခါယူတဲ့ဣစာရနဲ့အသက်ရှင်ဘူးအဲဒါကြောင့်ဒီလေဝါကားရိုက်ကိုတော်ကြည်နူးတဲ့ဘာသာသူတယောက်ကရောနာသူပြောတယ်ဘုံဘုံဖျားရေးကျွန်တော်စိတ်နဲ့စိတ်ဆူတဲ့ချိန်မှာကားရိုက်ကိုကြည့်တယ်တမီးတော့ကြည့်ရင်ပြီးသွားပြီဆူချင်တာတော့ကားရိုက်ကနေငြိမ်းချမ်းရလာပဲကျွန်တော်တို့ရဲ့ဒုက္ခအခက်အခဲစာလုံးမှုကနေပြီးတော့ဒီငြိမ်းချမ်းချလာတယ်ဆိုတာကျွန်တော်တို့တရေရကြဆိုကျွန်တော်တို့ကလေးသာသနာအတွက်ဒီနေ့ဟာသာသနာပြုခြင်းဤ zero mission ဖြစ်တယ်တမထသာသနာပြုခြင်းဆိုတာတော့ဝိတဲ့ဒီတတ်တွေကိုသွားရောက်တာမဟုတ်ပါဘူးခရစ်တော်နဲ့ချစ်ချင်းမိတာနဲ့ငြိမ်းချမ်းခြင်းကိုကျွန်တော်တို့ရဲ့လက်တွေ့ဘဝမှာတက်တည်ခံခြင်းပဲဖြစ်ပါတယ် mission ဒါကြောင့်ဒီကနေ့ငြိမ်းချမ်းခြင်းအတွက်ဆုတောင်းဆောင်ပြမှာကပဲငြိမ်းချမ်းခြင်းကိုတည်ဆောက်မဲ့
သာသနာပြုတာဝန်ကျွန်တော်တို့မှာရှိတယ်ကျွန်တော်တို့ရဲ့နေအိမ်ကောနဗင့်အကြောင်းတွေမှာတဦးတည်းဆုတောင်းခြင်းပဲဖြစ်ဖြစ်အတိုင်းအဝိုင်းနဲ့ဆုတောင်းခြင်းပဲဖြစ်ဖြစ်ငြိမ်းချမ်းခြင်းကိုရှိတန်တဲ့ပြီးတော့သာသနာပြုမယ်အချိန်ကောင်းဟာကောင်းဖြစ်ပါတယ်ဒါကြောင့်မိမိကိုထိခိုက်ရှိတဲ့သူတွေအပေါ်ရံမျိုးပဲရှိလျက်ဟောလို့ခြင်းကိုကျင့်သုံးပြီးပြန်လည်တည်မြဲခြင်းနဲ့သာသနာပြုမယ်အချိန်ကောင်းဟာကောင်းဖြစ်တယ်လူလာရဲ့ဂုဏ်တိတ်ခါကိုတန်ဖိုးထားလေးစားရမည်တရားမြတ်တဲ့တမန်တရားအတွက်သာသနာပြုရမည်စိတ်ဓာတ်ရတဲ့သူတွေကိုစိတ်ရှိတဲ့စိတ်နားထောင်ပြီးခြင်းဖြင့်သူတို့ရဲ့ဉာဏ်နာမှုကိုတက်တာရှိတဲ့နားထောင်ခြင်းစိတ်ပွင့်တဲ့ပြိပခဒါခါတဲ့သူတွေကိုကူညီခြင်းစတဲ့ငရုဏာလုပ်ငန်းဖြင့်သာသနာပြုရမယ်အချိန်ကောင်းအခါကောင်းဖြစ်တယ်။မဝေးလာဘူးကျွန်တော်တို့ရဲ့အနီးမှာရှိတယ်။ဆရာတော်ဘုန်းကြီးဘဝတော်ကလူတရားတော့ခင်တယ်ဆရာတော်စီလာတယ်ဘာမှမပြုငုတ်တုတ်ကြီးထိုင်ပြီးတော့ဘာမှလည်းမပြောတဲ့အချိန်မှာဆရာတော်မြင်အေးဘာဖြစ်လို့ဒီမှာလာပြီးတော့စကားလည်းမပြောပါလားဘာဖြစ်တာလဲဘယ်လိုကိုကြီးရမလဲဆိုတဲ့အချိန်မှာသူကပြန်ပြောတယ်ဘုံရဲ့ကျွန်တော်ရဲ့နှလုံးသားထဲမှာဖို့လွန်ဆွေးပွေးတွေဖြစ်နေတယ်ကျွန်တော်ခံစားတဲ့မတရားမှုတွေချစ်ချင်းမြတ်တာကဲမဲ့တာတွေကိုခံစားရတယ်အဝတ်အစားအတော့ကဲမဲ့တာမိဘတရားတာဝမကြည်လို့ပညာရေးကိုကောင်းကောင်းလေးမရတာဒါတွေကိုအခုမှပဲပြင်းထန်ခံစားမိတယ်လို့သူရဲ့လိုဘမပြည့်ဖို့ပြတာခဲ့တယ်ဆရာတော်လည်းဘာမှလည်းဘယ်လိုနေတင်မလဲမသိမပဲဖြစ်ဒီကနေ့ဒီအခြေအနေမှာအဲ့လိုနေနိုင်ချင်းရဲ့ကြီးလို့တော့ပဲချီးမွမ်းပါမိဘတွေလည်းအပြစ်မတင်နဲ့ဘယ်သူမှအပြစ်မတင်နဲ့အခုအခြေအနေနဲ့နဲမှရှိတဲ့ခွန်အားတတ်တိပညာရေးစွမ်းဆောင်နိုင်ခြင်းအားဒါတွေကိုကိုယ့်အတွက်မိသားစုအတွက်အတင်းတော်အတွက်ဇတ်တော်အတွက်အသုံးပြုလိုက်ပါဘာမှအဲ့ဒါတွေမချင်တတ်တာလူဘမပြတာတွေမရှင်းစားနဲ့တော့ဒါကြောင့်ဒီလိုလုပ်လိုက်ရင်လည်းဘဝပြောင်းလိုက်တော့လိမ့်မယ်ဆိုပြီးတော့တပတ်လောက်ကြာရောက်ဘုံပြောတဲ့အတိုင်းလုပ်ပြီးတာနဲ့တော်တော်လေးကိုတက်တာရသွားပြီအလုံးလို့လည်းကောင်းလာတယ်ပိုက်ဆံရှာရလဲတော်တော်အကျိုးအမြတ်ရတယ်ပတ်ဝန်းကျင်တွေနဲ့လည်းအဆင်ပြေလာတယ်ကြီးကျိုးအများကြီးတင်ပါတယ်အဲဒီကနေ့ကျွန်တော်တို့နေနိုင်ပါမယ်ကျွန်တော်တို့ဒီကနေ့လူသားတွေရဲ့ဒုက္ခပင်တဲ့ထဲမှာဘယ်လိုကဲဆင်းနိုင်မလဲတာတော့စူးစမ်းပါဒါမဲ့ဖရမောဆန်းရဲ့သာသနာပြုလုပ်ငန်းနရိမှာဘာမှစကားမသိဘာသာတူမတူဒီနာယီရှိရသူ့မှာထိုင်ပြီးအေးစီထိုင်ပြီးအဲ့ဒါကိုလူပြတ်သဘောကျတယ်ဘုံမှာသူတို့ပါစာရပေါ့တရားဟောတယ်ဆိုကြည်ပါဦးဘုံမှာကက်သလစ်ဘုန်းတော်ကြီးကကျွန်တော်တို့နဲ့သူတို့ဝန်းနေချင်းနဲ့သူတို့ဝန်းနေနေလို့ဒီမဟိုးမှာလူထုကြမှာသူထိုင်တယ်
အထူးနေရာပြီးတဲ့နေရာမှာတော့မထိုင်ချင်ဘူးဒါမျိုးဖြစ်တဲ့ဆိုပြီးတော့သူတို့ရဲ့ဘယ်လိုပြောမှလဲဝန်နေတာတွေပါလေတော်တော်လေးကိုတဝတ်တော့ရောက်သွားတယ်ဆိုပြီးတော့တက်တီခါလိုက်အဲ့ဒါကြောင့်မို့ကျွန်တော်တို့များနေတယ်စုတောင်းခြင်းနဲ့ငြိမ်းချမ်းရေးကိုရရှိဖို့သာသနာပြုရမယ့်အချိန်ဖြစ်တယ်မိမိကိုထိခိုက်စေတဲ့သူတွေပေါ်ရန်မျိုးပေစီတဲ့ခုလိုချင်းကိုကျင့်သုံးပြီးပြန်လဲတည့်မြတ်ခြင်းနဲ့သာသနာပြုကြပါစို့လူသားတိုင်းရဲ့ဂုဏ်သိက္ခာကိုတန်ဖိုးထားလေးစားပြီးတော့တရားမြတ်တဲ့တမန်တရားအတွက်သာသနာပြုကြစို့စိတ်တရားရနေတဲ့သူတွေကိုစိတ်စီလက်စီနားထောင်ပြီးခြင်းဖြင့်သူတို့ရဲ့နာကျင်မှုကိုတက်တာစီတဲ့နားထောင်ခြင်းစစ်ပွဲနဲ့ပြိပိခတရားရသူတွေကိုကိုငြိခြင်းစတဲ့ဂရုဏာလုပ်ငန်းနဲ့သာသနာပြုကြစို့လူမှုကွန်ရက်ပေါ်မှာဖြစ်စီပြင်ပမှာဖြစ်စီအမုန်းပွားစီနေတဲ့စကားတွေရှောင်ကြည့်ပြီးတော့အပြုသဘောဆောင်တဲ့စကားတွေကိုသာပြောဆိုခြင်းပရိပိခတွေကိုအကြမ်းဖက်နည်းနဲ့မဟုတ်ပဲဆွေးနွေးမှုနဲ့ဖြည့်ရှင်းမှုလူမျိုးကွဲဘာသာကွဲတွေကြားမှာတန်တရားစိတ်တွေဖယ်ရှားပြီးနားလည်မှုရအောင်ချိတ်ဆက်ပြီးသူတရားခင်းသူများဖြစ်ရဲ့နဲ့သာသနာပြုဖို့ရာဆရာတော်တွေနဲ့ဒီမှာဆွေးရပါတဲ့ဘုံဘုံရာများစစ်စစ်များနဲ့ဘာသာသူတွေကိုအထူးတလဲတိုက်တွန်းလိုပါဟိုမှာဂလဲစားချီတဲ့နိုင်ငံတွေရဲ့တုံ့ပြန်မှုတွေရတယ်တအားကြီးမဟာမဇတ်နိုင်တော့အောင်ဘယ်ကဘာတိဒီဆူဆူအတဲ့ကြောင့်တော့မလဲနားမလဲနိုင်ဘူးအခုဒါခါနေရတဲ့ကလေးလေးတွေကဒါမျိုးကတော့သူတို့စိတ်နှလုံးသားပေါ်မှာအမာရွတ်နဲ့ပဲကြံတော့မှာဒါကြောင့်ကဘာကြီးကိုပြောင်းလဲဖို့စူးစမ်းတဲ့နေရာမှာမိမိတို့ကိုယ်တိုင်ငြိမ်းချမ်းခြင်းတဲ့လက္ခဏာတစ်ခုဖြစ်တော့ညီထိုင်ရင်းနဲ့ကျွန်တော်တို့ရဲ့နှုတ်ဖြင့်တာမကလက်တွေ့အပြုအမူအဖြစ်အာရစရိစာပြုသလိုချစ်ချင်းမေတ္တာတမန်တော်များငြိမ်းချမ်းရေးတမန်တော်များဖြစ်တော့စူးစမ်းကြပါစို့လို့အားပြီးတိုက်တွန်းအပ်ပါတယ်